ကျွန်တော်တို့နောက်ထပ် AutoCAD lesson 3D 20ပေါ့နော် AutoCAD 3D lesson 20ဒီပုံလေးကိုဆွဲကြည့်အောင်ဒီပုံလေးကိုကျွန်တော်ဒီဘက်ကနေမှခုဒီညားလေးပြထားတဲ့ဘက်ကနေမှဆွဲပါမယ် front view ပေါ့နော် front view နဲ့ 2D ပုံလေးဆွဲပါမယ်ပထမဆုံး circle တစ်ခုဆွဲပါမယ် C enter C enter diameter ဘယ်လောက်ဆိုရင်အတွင်း diameter က48ပါ D enter 48လို့ရှိရင် C enter ပြင် diameter 80ပါ D enter 80 zoom ဆွဲလို့မရအောင် I enter နဲ့ zoom ဆွဲလို့ရအောင်လုပ်လိုက်ပါတယ်ပြီးလို့ရှိရင်ဒီကောင်လေးရဲ့နှစ်ခုရဲ့ quadrant point ကိုဆက်ပေးလိုက်ပါမယ်ပြီးလို့ရှိရင်ဒီကောင်လေးပေါ့နော်ဒီ center ကနေမှတဲ့ဒီ center ကနေမှဒီ T ကိုဘယ်လောက်လဲဆိုလို့ရှိရင်သူက64ဘက်ကနေကြည့်မယ်အထူက16ပေါ့နော်အဲ့တော့ rectangle တစ်ခုဆွဲပါမယ် REC enter control shift 2ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီ 8 axis က64 y axis က16 okay ရပြီအကောင်လေးကိုကျွန်တော်က M enter ဒီတောင်လေးကနေမှရွှေ့ပါမယ်ဟုတ်ပြီရပြီကျွန်တော်တို့ဒီထိပဲရှိသေးတယ်ဒီကောင်ရဲ့အခုက radius စာပဲရှိသေးတယ်သူ့ရဲ့ diameter ဘယ်လောက်ဆို40နဲ့မှ8ဆိုတော့ဒီဘက်ကိုဘယ်လောက်ထပ်တိုးအောင်မယ်ဆိုလို့ရှိရင်24ဟုတ်ပြီနော်အဲကျွန်တော်တို့ S ပေါ့နော် enter stretch ပေါ့နော်ဆွဲမဲ့အကောင်ပြည့်ပေးတယ် select ပေးတယ်F8 လေးဝင်ထားလိုက်ပါဘလောက်ပမာဏသူ့ရဲ့ဆွဲမဲ့ပမာဏကဘလောက်24 okay ရသွားပါပြီမလိုတဲ့ဟာတွေဖြတ်မယ် TR enter okay ရပြီအဲ့ဒါလေးကျွန်တော်တို့ isometric view လေးနဲ့သွားလိုက်ပါမယ် SC isometric view နဲ့သွားမယ်ပြီးလို့ရှိရင်နော်ကျွန်တော်တို့ brush tool လေးနဲ့သွားပါမယ်ဘယ်လောက်လဲဆိုတော့သူက60နဲ့မှ4ပါ64ပြီးလို့ရှိရင် brush tool ဘယ်လောက်သူကတော့40နဲ့မှ8ပါကြည့်လို့ရအောင်ကျွန်တော် shape လေးထည့်ပြီးတော့ကြည့်ပါမယ် okay ပြီးတော့အဲ့ဆိုရင်ဒီကနေမှဒီအစွန်ကနေမှဘယ်လောက်กว่าလဲ8กว่าပါတယ်8กว่าပါတယ်ဟုတ်ပြီအဲ့ရှင်းပြမယ်အဲ့ရှင်းပြဘယ်လောက်ရွှေ့မလဲဆိုတော့8sorry M enter 8 okay ရပါပြီကျွန်တော်တို့ဂျူနီယာလုပ်ပါမယ်ရွှေ့လိုက်ပါအောင်မယ်မလိုရလိုင်းလေးဖြတ်ချင်တယ် E enter ဒီကောင်လေး fillet လေးလုံးထားပါတော့เนาะဒီကောင်ဒါလေး fillet ချိုးထားပါချိုးထားတဲ့ fillet ရဲ့တိုင်းတာတော့ဖော်ပြမထားဘူးပြီးလို့ရှိရင်ဒီကောင်လည်းရှိတယ်နော်ဒီကောင်ကသူကဘယ်လောက်ဆိုလို့ရှိရင် diameter က48ဆိုတော့24ပေါ့နော်အဲဆိုလို့ရှိရင်R enter 24 okay enter ပြီးလို့ရှိရင်ဒီကောင်လေးကို center circle လေးဖောက်ပေါ့နော် shift right click center အဲ့လိုလုပ်လိုက်ရင်သူက center ပဲပြပါတော့တယ်ကျန်တာဘာမှမပြပါဘူးဘယ်လောက်ဆိုရင်သူက24 diameter D enter 24သူ့ကိုကျွန်တော်တို့က H2 နဲ့ဖောက်ပါမယ်ဖောက်ကိုဖောက်ချလိုက်မယ်ပြီးတာနဲ့နှုတ်လိုက်ပါမယ် move in object ထဲကနေမှနှုတ်မဲ့ object okay ပြီးပါပြီပြီးလို့ရှိရင်ဒီကောင်လေးတွေကို fillet လေးချိုးပါမယ်
f enter r enter 2.5 နဲ့ချိုးပါမယ်ဒီထဲမှာတော့ဘယ်လောက်ချိုးပါဆိုပြီးတော့ပေးမထားပါဘူးโอเคကျွန်တော်တို့ပုံလေးတော့ကျွန်တော်တို့လိုချင်တဲ့ပုံလေးတော့ရပါပြီအားလုံးလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်